လုံးမဲ့မင်္ဂလာပါကျွန်တော်ဒီဘောနာ GGM အကောင့်မှာအကြောင်းမျိုးကြောင့်မနောစောက်ဖွင့်တဲ့အချိန်မှာနာမည်မျိုးစုံပေးထားတာလေးတွေကိုကျွန်တော်တို့ရဲ့ဒီနာမည်အမှန်ပြန်ပြီးတော့ပေးလို့ရအောင်မနော်အဲ့ဟာလေးကိုကျွန်တော်ဒီမှာ tutorial လေးလုပ်ပြမှာပေါ့နော်သင်ခန်းစာသိပြီးတော့မခက်ပါဘူးစက္ကန့်ပိုင်းတော့ပဲကြာမှာပါမိနစ်ပိုင်းတော့ပဲကြာမှာပါအဲ့ဒီမှာဆိုရင်ကျွန်တော်တို့ကဒီဘက်မှာရှိတဲ့ကိုယ့်ရဲ့ဒီ browser ကနေပြီးတော့ဒီ Gmail ကိုဝင်ထားပါပြီးတဲ့အခါမှာကျွန်တော်ဒီကနေပြီးတော့ဟိုပေါ့နော်အကောင့်လေးကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ကဒီ manage your google account ဆိုတာလေးနှိပ်လိုက်ပါပြီးတဲ့အခါမှာကျွန်တော်တို့ကဒီဘက်မှာ personal information ဆိုတာကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ကဒီမှာ name ဆိုတဲ့နေရာလေးမှာဒီမှာဒီနေရာလေးကျွန်တော်ပြောင်းဒီနေရာလေးနှိပ်လိုက်ပါပြီးရင်ကျွန်တော်ဒီနေရာမှာလာပြီးတော့ဆိုပါဆိုကျွန်တော်ကနေပြီးတော့ဘာနာ internet okay internet okay ပြီးတဲ့အခါမှာကျွန်တော်ကမြန်မာဆိုတဲ့နေရာလေးပေါ့ internetyou are အမေဆိုနှိပ်လိုက်မှာဆိုပါဆိုဒါကိုပေါ့စိတ်ကြိုက်ပြောင်းလို့ရတယ်ဒီပုံမှာကျွန်တော်ကဟိုဘောနော်ပြောင်းမပြောင်းတော့ကျွန်တော်ကိုစိတ်ကြိုက်ပြောင်းမှာပြီးလို့ရင်ကျွန်တော်ဒီမှာ save လေးကိုနှိပ်လိုက်ပါအဲ့လို save နှိပ်ပြီးတဲ့အခါမှာ your chain might take a while to show everyone ပေါ့နော်အခြားသူတွေရှိကိုရောက်ဖို့တဲ့နည်းနည်းတော့ကြာတတ်ပါတယ်အဲ့လိုပြပေးလို့ရှင်ပြီးရင်ကျွန်တော်တို့ကပြန်ပြီးတော့ထွက်ပါပြီးတဲ့အခါမှာကျွန်တော်တို့ကဒီမှာပုံလေးပြောင်းနေတယ်ဆိုထည့်နေတယ်ဆိုလို့ရှင်ဒီမှာကင်မရာပုံစံလေးရှိပါတယ်အဲ့လိုနှိပ်ပါပြန်ကျွန်တော်တို့ဒီဓာတ်ပုံမနော်ကိုစိတ်ကြိုက်ကွန်ပျူတာနဲ့ယူလို့ရပါဒါတော့ကျွန်တော်မလုပ်ပြတော့ဘူးပေါ့နော်ယူယူလိုက်ပါပြန်ကျွန်တော်ဒီမှာကို upload တင်ထားရဲဆိုလို့ရှင်လည်းပဲကျွန်တော်တို့ဒီ file လေးတစ်ဖိုင်ကိုယူအဲ့ဒါပုံလေးတစ်ပုံကိုယူလို့ရပါတယ်ဆိုတော့ကျွန်တော်ဒီမှာ example တစ်ခုပြရမယ်ဆိုလို့ရှင်ကျွန်တော်ဒီပုံလေးကိုယူမယ်ဆိုပါဆိုပေါ့နော်ဒီပုံလေးကိုယူပြီးလို့ရှင်ကျွန်တော်ကဒီမှာ set a profile picture ဆိုတာလေးကိုနှိပ်လိုက်ပါ ရင်ဒီမှာ profile picture လေးကျွန်တော်က set လုပ်ပြီးဖြစ်ပါတယ်အဲ့လိုနည်းနဲ့ကျွန်တော်ဒီမှာအခြားဟာလေးတွေလည်းပဲပြောင်းလဲလို့ရပါတယ်။မတော့ကျွန်တော်အကျူနဲ့ဘာမှဆိုရရေးထားဖြစ်တော့ကျွန်တော်အကျူနဲ့မြန်မာလို့ပြန်ပြင်လိုက်ပါမယ်။ဒါတော့ကျွန်တော်ဒီမှာမြန်မာလို့ပြန်ရေးလိုက်ပါနော်။ဒါတော့ကျွန်တော်ထက်လက်လိုက်ထက်လုတ်ထက်လုတ်ဆရာမလို့ပါဘူး။ကျွန်တော်ဒီမှာကျွန်တော်ဒီအကျူနဲ့မြန်မာဖြစ်နေလို့ပါနော်။အဲ့တော့ကျွန်တော်ဒါလေးကျွန်တော်ပြောင်းလိုက်ပါမယ်။ပြန်ထွက်လိုက်ပါမယ်။အားဆိုလို့ရှိရင်အားလုံးပြောင်းမိပြီဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။